အားလုံးပဲမင်္ဂလာပါ Touri Entertainment ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့မြန်မာပြည်နဲ့ပတ်သက်ပြီးတရုတ်ပြည်လုံးဝဖျက်ဖျက်ထားတဲ့သမိုင်းကြောင်းတစ်ချို့ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရှီလျားကျေပြောလာတဲ့နေနိမ့်ချင်းထိဆက်နေတဲ့မြန်မာနိုင်ငံနဲ့တရုတ်ပြည်ကြားထဲမှာနှစ်ပေါင်းများစွာပြိပခတ်ကင်းစင်စွာနဲ့ထိုင်နိုင်ခဲ့ကြပါတယ်။မြန်မာစံ 1380-1388 ခုနှစ်လက်ထက်မှာတော့တရုတ်တို့ကယူရန်တွေကို၎င်းတို့ရဲ့နေနိမ့်အဖြစ်ပိုင်နိုင်စွာသတင်းနိုင်ခဲ့ပါတယ်။တောင်ကိုခေ1559ခုနှစ်မှာတော့ဘေးနောင်မင်းဒီယာကြီးကကချင်ရှန်ကယားနယ်ရီအားလုံးကိုသိမ်းပိုက်အောင်နိုင်ခဲ့ပါဒါပေမဲ့လည်းဒေသခံဆော့ဘွားတွေကနေနိမ့်ချင်းထိဆက်နေတဲ့တရုတ်ယူနန်နယ်နဲ့မြန်မာပြည်ရဲ့နှစ်ဖက်စလုံးကိုအခွန်အခတွေပေးဆောင်နေခဲ့ရပါတယ်။နေဆက်အခြေအနေတွေဆိုလို့ရှိရင်တော့ချင်းမင်းဆက်1930ခုနှစ်ကိုရောက်ရှိတဲ့အခါမှာတော့စတင်ပြောင်းလဲလာခဲ့ပါတယ်။ရှမ်းနယ်ရီအပေါ်မှာတရုတ်တွေရဲ့စိတ်ဝင်စားမှုကပုံပုံမြင်မာလာခဲ့တယ်။ယူနန်ပြည်ကဆိုလို့ရှိရင်ရှမ်းဆော့ဘွားတွေအပေါ်မှာအခွန်အခကိုနှစ်ဆတိုးမြင့်ပြီးတော့ကောက်ခံခဲ့ပါတယ်။ရှမ်းဆော့ဘွားတွေကတော့အဲ့ဒီချက်ကိုလက်မခံနိုင်ပါဘူး။အဲ့ဒီအတွက်ကြောင့်မလို့မြန်မာမင်းထံကိုပြင်ပြခဲ့ပါတယ်။မြန်မာပြည်တွေကလည်းရှမ်းဆော့ဘွားတွေနဲ့ပူးပေါင်းပြီးတော့ကောင်းတုံမြို့မှာခံတပ်တစ်ခုကိုတည်ဆောက်ပေးခဲ့ပါတယ်။တရုတ်တွေရဲ့ပထမကျူးကျော်စစ်ကဆိုလို့ရှိရင်တော့1965ခုနှစ်နှစ်ဦးပိုင်းမှာစတင်ခဲ့ပါတယ်။1965ခုနှစ်နှစ်ဦးပိုင်းမှာမြန်မာတပ်တွေအနေနဲ့ယူရီးယားကိုတိုက်ခတ်သိမ်းပိုက်ဖို့အတွက်ကောင်းတုံမှာတဆွဲထားတဲ့စစ်သည် 2,000 ကျော်အားမြို့အားခေတ္တခဏဆုတ်ခွာစေခဲ့ပါတယ်။အဲ့ဒီအချိန်ကိုအခွင့်ကောင်းယူပြီးယူနန်ဘရင်ခန်ဟာနေဆက်မှာကုန်တယ်အချင်းချင်းဖြစ်ပွားခဲ့တဲ့ပြိပခါကိုခုတုံးလုပ်ခဲ့ပါတယ်။အဲ့ဒီနောက်1965ဒီဇင်ဘာမှာမြန်မာပိုင်နယ်အတွင်းကိုစတင်ကျူးကျော်ခဲ့ပါတယ်။အင်အား 3,500 ခန့်ရှိတဲ့တရုတ်ယူနန်တပ်ဖွဲ့အားဆိုလို့ရှိရင်တော့ကောင်းတုံမြို့ကိုအလွယ်တကူပဲတိုက်ခတ်သိမ်းပိုက်နိုင်ခဲ့ပါတယ်။ဒါပေမဲ့တလအကြာမှာပဲဗိုလ်ချုပ်နေမျိုးစီသူရဲ့တပ်တွေကအပြင်းထန်လာရောက်ပြန်လည်တိုက်ခတ်တဲ့အတွက်ကြောင့်မလို့တရုတ်တွေကတောင်းမခံနိုင်တော့ပဲပြန်လည်ဆုတ်ခွာထွက်ပြေးခဲ့ရပါတယ်။ဗိုလ်ချုပ်နေမျိုးစီသူရဲ့တပ်တွေကဆိုလို့ရှိရင်တော့ယူနန်နယ်ပြူအာလွင်ပြင်အထိတိုင်အောင်တရုတ်တွေကိုလိုင်းလံတိုက်ခတ်နိုင်ခဲ့ကြပါတယ်။ပထမစစ်ပွဲမှာတော့တရုတ်စစ်သည် 3,000 ခန့်အားဆိုလို့ရှိရင်မြန်မာတို့ရဲ့လက်ချက်ဖြင့်စာရေးစာပြန့်နှံ့မှုရောဂါဗီယာတို့ကြောင့်ကြာဆုံးခဲ့ရပါတယ်။ယူနန်ဘရင်ခန်အားဆိုလို့ရှိရင်လည်းစစ်ပွဲရှုံးနိမ့်မှုကြောင့်မိမိကိုယ်ကိုမိမိအဆုံးစီခဲ့ပါတယ်။အဆိုပါစစ်ပွဲရှုံးနိမ့်မှုကြောင့်တရုတ်အင်ဂရစ်မင်းကြီးလည်းဒေါ်သပုတ်ထားခဲ့ပြီးဇီဂျန်နဲ့ဂွန်ဇိုးနယ်တွေကိုအောင်နိုင်ခဲ့တဲ့နာမည်ကျော်စစ်သူကြီးရန်ရင်ဂျူးကိုပြည်သိမ်းတပ်ဖွဲ့ဤစစ်သင်္ဘောပရိအဖြစ်ခန့်အပ်ခဲ့ပါတယ်။ဒုတိယအကြိမ်တရုတ်ကျူးကျော်စစ်ကတော့1966ခုနှစ်မှာစတင်ခဲ့ပါတယ်။1966ခုနှစ်ဂွေဦးမှာတော့တရုတ်တို့ရဲ့ပြည်သိမ်းတပ်ဖွဲ့ဘိုးစစ်သူကြီးရန်ကစတင်ကိုကွင်းခဲ့ပါတယ်။စစ်သူကြီးရန်ဟာဆိုလို့ရှိရင်တော့ကောင်းတုံမြို့ကိုကျော်ပြီးတော့အထက်ဗမာပြည်ကိုတိုက်ရိုက်ထိုးစစ်ဆင်ဖို့အတွက်အစီအစဉ်တွေစတင်ရွေးဆွဲခဲ့ပါတယ်။သူရဲ့အဓိကရည်မှန်းချက်ကတော့မြန်မာတပြည်လုံးကိုတရုတ်ပြည်ရဲ့ပိုင်နဲ့အတွင်းသို့တူးသွင်းဖို့ပဲဖြစ်ပါတယ်။စစ်သူကြီးရန်ဆိုလို့ရှိရင်ဘဝမျိုးကိုတိုက်ခိုက်သိမ်းပိုက်ချေကုပ်ယူပြီးတော့အင်းဝကိုတိုက်ရိုက်ချီတက်ရန်ဖြစ်ပါတယ်။မြန်မာတို့ကလည်းတရုတ်တို့ရဲ့စီမံချက်ကိုကြိုတင်ရေးစားမိအတွက်ကြောင့်မလို့ AR မြေကြောင်းတစ်ချောင်းမှာခန့်စစ်တီကိုကောင်းစွာပြင်ဆင်ခဲ့ပါတယ်။စစ်သူကြီးမဟာသီရသူရာကဘဝမျိုးကိုလက်လွတ်ဖို့အတွက်အမိန့်ပေးခဲ့ပြီးတောင်ဘက်မိုင်အနည်းငယ်သာဝေးတဲ့ကောင်းတုံမြို့မှာစစ်သည်အင်အား 15,000 ပြည်သူလူမျိုးအမြောက်တပ်ဖွဲ့များနဲ့ခန့်စစ်ကိုအခိုင်အမာပြင်ဆင်ထားခဲ့ပါတယ်။ဒါအပြင်စစ်သည်အချို့ကိုလည်းယူနန်နယ်ချာကန်ဟောင်မြို့မှတောင်ဘက်ချမ်းဘမော်တို့ပတ်ကာချီတက်စေခဲ့ပါတယ်။ရှင်စစ်သည်တွေဟာဆိုလို့ရှိရင်1966ဒီဇင်ဘာလမှာဘမော်မြို့ကိုအခုခံမရှိဘဲနဲ့လွင်လင်းတကူတင်ပိုက်နိုင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့စစ်ထောက်ပံ့ရေးစခန်းအဖြစ်အခြေချခဲ့ပါတယ်။ကောင်းတုံမြို့အားဆက်လက်တိုက်ခတ်ခဲ့ပါတယ်။ဒါပေမဲ့လည်းဗလာမင်းထင်ရဲ့ပုခံတိုက်ခိုက်မှုကြောင့်တရုတ်တို့အကြအဆုံးများခဲ့ရပါတယ်။ဒီဇင်ဘာလအကုန်မှာတော့မဟာသီရသူရရဲ့တပ်တွေဟာဆန်းတောင်နယ်စီကနေဆင်းသက်လာရတဲ့ကြောင့်မလို့တရုတ်စစ်သည် 4,500 ခန့်ဘမော်မြို့မှာအပိမိခံခဲ့ရပါတယ်။တရုတ်ရဲ့စိတ်တဲ့အင်အားပိုင်းကြာဆင်းလာတဲ့အချိန်မှာတော့မြန်မာတို့ရဲ့ထိုးစစ်ဆင်ပွဲကြီးစတင်ပါတော့တယ်။စစ်နှစ်ဖက်ညှက်ပြီးတော့ရင်ဆိုင်လိုက်ရတဲ့အတွက်ကြောင့်မလို့တရုတ်တို့ရဲ့တပ်တွေဟာမခံနိုင်တော့ဘဲနဲ့အရှေ့မြောက်ဘက်ကယူနန်နယ်အတွင်းကိုအေရာရီမီယူအတိုင်းဆုတ်ခွာခဲ့ရပါတယ်။မြစ်ရဲ့အရှိချမ်းမှာတော့ဗလာမင်းထင်ရဲ့တပ်ဖွဲ့မြစ်ရဲ့အနောက်ဘက်မှာတော့မဟာသီရသူရာရီတပ်ဖွဲ့တွေကထက်ချက်မကွာလိုက်လံစစ်ဆင်ခဲ့ရာယူနန်နယ်အတွင်းရှိတရုတ်ပိုင်မြို့ခုနှစ်မြို့အားဆက်လက်သိမ်းပိုက်အောင်နိုင်ခဲ့ပါတယ်။အောင်နိုင်သူမြန်မာတပ်ဖွဲ့တွေကဆိုလို့ရှိရင်တော့အမြောက်လက်နက်ရွှေငွေများကိုတရုတ်မြို့များကနေသိမ်းပိုက်ပြီးတော့နေပြည်တော်သို့ပြန်လည်သိမ်းယူခဲ့ကြပါတယ်။ဒုတိယတစ်ကြိမ်စစ်ရှုံးခဲ့ရသဖြင့်တရုတ်အင်ဂရစ်ချင်းလုံးဟာဆိုလို့ရှိရင်စစ်သူကြီးရန်ကိုမိမိကိုမိမိအဆုံးစီရင်ဖို့အတွက်အမိန့်ချမှတ်ခဲ့ပါတယ်။တတိယကျူးကျော်စစ်ကိုတော့1969ခုနှစ်မှာစတင်ခဲ့ပါတယ်။စစ်ပွဲနှစ်ပွဲကိုရှုံးလိုက်ရတဲ့အတွက်ကြောင့်မလို့တရုတ်အင်ဂရစ်တို့အနေနဲ့မြန်မာနိုင်ငံကိုအထင်လုံးဝမသိရတော့ပါဘူး။1969ခုနှစ်မှာတော့မန်ချူရဲ့နာမည်ကျော်စစ်သူကြီးမင်ရွေကိုစစ်သင်္ဘောပရိအဖြစ်ခန့်အပ်ခဲ့ပါတယ်။မင်ရွေဟာဆိုလို့ရှိရင်တော့အင်ဂရစ်ရဲ့သမတ်တော်ဆက်သူတယောက်လည်းဖြစ်ပါတယ်။မင်ရွေဟာဆိုလို့ရှိရင်မိုးကုံပိုင်းမှာစစ်ကြောင်းနှစ်ကြောင်းခွဲပြီးထိုးစစ်ဆင်ဖို့စတင်စီစဉ်ခဲ့ပါတယ်။ပင်မစစ်ကြောင်းကို၎င်းကိုယ်တိုင်ဦးစီးကနံပါတ်6အတိုင်းလာရှိုးကိုတင်ပိုင်ရနှင့်ဘိုချုပ်အီတန်ဂီဦးစီးတဲ့ဒုတိယစစ်ကြောင်းဟာဗမော်လမ်းကြောင်းအတိုင်းချီတက်ရန်ဖြစ်ပါတယ်။စစ်စီရင်ရည်မှန်းချက်ကတော့အင်းဝါမြို့ကိုအရှိအအောင်နှစ်ဖက်ညှက်ပြီးတိုက်ခိုက်ရန်အတွက်ဖြစ်ပါတယ်။မြန်မာတို့ဘက်ကလည်းဘိုချုပ်
ုအီတန်ဂီရဲ့ဒုတိယစစ်ကြောင်းကိုကောင်းတုံမှနေမျိုးစီသူကိုဦးစီးထိန်ချုပ်စေပြီးလမင်းထင်နဲ့မဟာသီရသူရဲတပ်များကတော့အရှေ့မြောက်ဘက်မှာရှိတဲ့ပေမစစ်ကြောင်းကိုထိန်ချုပ်ဖို့အတွက်စီစဉ်ခဲ့ပါတယ်။1969ခုနှစ်နိုဝင်ဘာလမှာတော့မင်းရွေးရဲ့တပ်တွေဟာဆိုလို့ရှိရင်ပုံမော်ကိုသိမ်းပိုက်ပြီးကောင်းတုံတောင်ဘက်ဖန်ဆင်အားရိတ်ခါစခန်းအဖြစ်စစ်တီတော် 9,000 နဲ့အဆောင်ချထားခဲ့ပါတယ်။အဲဒီနောက်စစ်တီအား15,000ဖြင့်အင်းဝါမျိုးတို့ဆက်လက်ချီတက်ခဲ့ပါတယ်။အဲဒီနောက်ဂုတ်ထိပ်အရောက်မှာတော့နေမျိုးစီသူရဲ့တပ်တွေနဲ့ရင်ဆိုင်ခဲ့ရာနေမျိုးစီသူတပ်တွေကစုခွာပြီးခဲ့ရပါတယ်။အဲဒီအချိန်မှာပဲမဟာသီရသူရဲ့တပ်တွေဟာဆိုလို့ရှိရင်တော့ကောင်းတုံကအနောက်ပိုင်းမှာဝင်ရောက်တိုက်ခတ်ပြီးရန်သူရဲ့ရိတ်ခါထောက်လန်းတွေကိုဖျက်တောက်ခဲ့ပါတယ်။မင်းရွေးတပ်တွေကတော့စုခွာသွားတဲ့နေမျိုးစီသူရဲ့တပ်တွေနောက်ကိုတောက်လျှောက်လိုက်ခဲ့ရာ1968နေဦးပိုင်းမှာတော့အင်းဝါမျိုးမြောက်ပိုင်းမိုင်30အကွာမှာရှိတဲ့စင်ကူမျိုးကိုရောက်ရှိလာခဲ့ပါတယ်။ဒါပေမဲ့လည်းတောင်ဘက်မှာရှိနေတဲ့အီတန်ဒီရဲ့တပ်တွေကိုမဟာသီရသူရဲ့တပ်တွေကထိန်းချုပ်လိုက်နိုင်တဲ့အတွက်ကြောင့်မလို့တနက်ဖက်ဟာဆိုလို့ရှိရင်ဟန်ချက်ပြတ်သွားခဲ့ရပါတယ်။အင်းဝါခန်းစင်မှာတော့စင်ဖြူရှင်မင်းတရားကြီးကိုတိုင်ဂျီရိုမင်းသားတွေနဲ့အတူတကွလက်တွဲပြီးစင်ကူမျိုးမှာတဆွဲထားတဲ့တရုတ်တွေကိုတံပြင်ထိုးစစ်ဆင်နွှဲခဲ့ပါတယ်။တရုတ်တို့ရဲ့ရှေးလျားလှသောထောက်ပံ့ရေးလမ်းကြောင်းကိုဗိုလ်မှူးတိန်ကြားမင်းခေါင်ရဲ့ပျောက်ကြားတပ်ဖွဲ့တွေကအဆက်မပြတ်ဖျက်တောက်တိုက်ခတ်သဖြင့်ရုပ်တို့အနေနဲ့ရိတ်ခါခင်းရဲ့အခက်အခဲများစွာတွေ့ရှိလာခဲ့ရပါတယ်။မင်းရွေးရဲ့အခြေအနေအရဆိုလို့ရှိရင်လည်းထိုးစစ်ကနေခန်းစစ်အသွင်ကိုကူးပြောင်းလာခဲ့ရပါတယ်။ဘုရမရှိတဲ့အီတန်ဂီရဲ့တပ်တွေဟာဆိုလို့ရှိရင်လည်းအကြဆုံးများစွာဖြင့်စုခွာခဲ့ရပါတယ်။1968အရောက်မှာတော့မင်းရွေးဟာလည်း၎င်းတို့ရဲ့တပ်တွေကိုစုခွာစေပြီးဟန်စင်အရောက်မှာတော့ပုဂ္ဂိုလ်ကိုအဆုံးစီခဲ့ပါတယ်။ထောင်ပေါင်းများစွာသောတရုတ်အေဂရီရဲ့နာမည်ကျော်အလံကိုင်းတပ်ဖွဲ့တွေဟာဆိုလို့ရှိရင်လည်းရှမ်းတောင်တန်းတွေကြားမှာမြန်မာတို့ရဲ့တိုက်ခတ်မှုရောဂါဗျာဒိုကြောင့်တည်ဆုံခဲ့ရပါတယ်။1969ခုနှစ်မှာတော့တရုတ်တွေအနေနဲ့မြန်မာနိုင်ငံကိုစစ်တုဒ္ဒကျူးကျော်စစ်ထမ်းမှန်ဆင်နွှဲခဲ့ပါတယ်။ကွင်လောင်အေဂရီက၎င်းရဲ့ဝါရီစစ်သူကြီးဖူဟောင်းကိုအလံကိုင်းတပ်ဖွဲ့ဝင်6000အားကုကဲတောင်ဝင်ပတ်ခဲ့ပါတယ်။ဖူဟောင်းကဆိုလို့ရှိရင်တက်တော်3ခုပြည့်စစ်မျက်နှာ3ခုဖွင့်တိုက်ခိုက်ရန်စီမံခဲ့ပါတယ်။စစ်ကြောင်းတစ်ခုဟာဗမော်နဲ့ကောင်းတုံကိုတိုက်ခိုက်ရန်ဖြစ်ပါတယ်။အခြားစစ်ကြောင်းနှစ်ကြောင်းကဆိုရင်ဗမော်နဲ့ကောင်းတုံကိုရှောက်ခွင်းပြီး AR မြစ်တစ်ဖက်တစ်ချက်မှာမြေယိုအတိုင်းစုံစင်ပြီးအင်းဝါတို့တိုက်ခိုက်ရန်ဖြစ်ပါတယ်။မြေအတွင်းတိုက်ခိုက်မှုကိုအထောက်အကူဖြစ်ဖို့အတွက်ရက်လီရာပေါင်းများစွာကိုလည်းပါဝင်စေခဲ့ပါတယ်။ညီမတို့ဘက်ကလည်းမဟာသီရသူရာကိုစစ်တေနာပရိအဖြစ်ခန့်အပ်ခါဗလမင်းထင်အားကောင်းတုံတမှုအဖြစ်တောင်းဝင်ပတ်ခဲ့ပါတယ်။မြန်မာတပ်ဖွဲ့မှာတော့ပြင်းထန်စစ်ပွဲပရီဒီမီလော်ရဲ့နာမည်ကျော်မတ်စကတ်စတီးယားစစ်တီများဟာဗလမင်းထင်ရဲ့လက်အောက်မှာပါဝင်လာခဲ့ပါတယ်။မဟာသီရသူရာဟာဆိုရင်ဗရင်ရေတပ်နဲ့အတူအော်တိုဝါလာဇန်မှာပုံမော်တို့ချီတက်ခဲ့ပါတယ်။ဖူဟောင်းကဆိုလို့ရှိရင်မိုးမကုန်ခင်မှာပဲအလောင်းစားဆန်စွာဖြင့်ထိုးစစ်ပွဲစတင်ခဲ့ပြီးအစီအစဉ်အတိုင်းပုံမော်နဲ့ကောင်းတုံမျိုးများကိုတိမ့်ပိုက်ဖို့အတွက်ချီတက်လာခဲ့တယ်။ဒါပေမဲ့လည်းတရုတ်တပ်များကိုဗလမင်းထင်ရဲ့တပ်တွေဟာကောင်းတုံမှာထိတ်ချုပ်နိုင်ခဲ့ုံသာမကပဲဒီကြောင်အတိုင်းချီတက်လာတဲ့တရုတ်ရဲ့စစ်ကြောင်းတွေဟာဆိုလို့ရှိရင်တော့မြန်မာရေတပ်ကြီးတို့ရဲ့နှစ်ဖက်ညံထိုးစစ်များကြောင့်အကြအဆုံးအလုံးလျာများပြားခဲ့ရပါတယ်။ရွှေညောင်ပင်ခန့်တက်အားသိမ်းပိုက်နိုင်ခဲ့တယ်လို့ကောင်းတုံနဲ့ပုံပေါ်မှာရှိနေတဲ့မဟာသီရသူရရဲ့တပ်များကတရုတ်တို့အားလုံးနီးပါးကိုဝိုင်းပတ်ပိတ်ဆို့နိုင်ခဲ့ပြီးလူဝင်ပါလာအတွင်းမှာပဲရွှေညောင်ပင်ခန့်တက်အားပြန်လည်သိမ်းပိုက်နိုင်ခဲ့ပါတယ်။တရုတ်စစ်တီ2000ကျော်ကြာဆုံးခဲ့ရပြီးပိတ်ဆို့ခံလိုက်ရသောအချိန်တွင်မြန်မာတို့ရဲ့စစ်သူကြီးမဟာသီရသူရဟာဖူဟောင်းထံတဝင်လာတစောင်းကိုပေးပို့လိုက်ပါတယ်။အဆွေတော်စစ်သူကြီးယခုငါသည်တင်တို့အားဝိုင်းထားသည်ယခုအခြေဒီမှာငါတို့အနိုင်ရသည်။သို့သောယခုတင်းဤတက်ရှုံးနေလျင်နောက်ထပ်တက်တင်တို့ထလာမည်။တက်ပြီးတက်တက်ခါခါလာမည်ဖြစ်ကပြည်သူတို့ကနားနေရမည်မဟုတ်ငါတို့နှစ်ဖက်ပြည်သူအကျိုးကြီးကစစ်ပြင်းမှုအတွက်တဝင်လာတစောင်းပေးပို့ခဲ့ပါတယ်။အဲဒီနောက်1969ဒီဇင်ဘာ13ရက်နေ့မှာအောက်ပါအချက်လက်များပါဝင်တဲ့စစ်ပြင်းရင်းချင်းစာချုပ်ကိုချုပ်ဆိုခဲ့ပါတယ်။နံပါတ်1တရုတ်ပြည်အတွင်းခေါ်လုံနေသောမြန်မာမင်းများအားပုံကန်တဲ့စော်ပွားများအားလုံးလက်နက်ဆွဲရမည်။နံပါတ်2တရုတ်တို့အနေဖြင့်မြန်မာပိုင်းရှမ်းဒေသအားထိပါခြင်းမရှိစေရ။မြန်မာတို့ရဲ့အချုပ်အခြာပိုင်းနက်ကိုလေးစားရမည်။နံပါတ်3နှစ်ဖက်စစ်တုံးပန်းများပြန်လည်လွှတ်ပေးရမည်။နံပါတ်4နှစ်ဖက်မင်းများဟာမဟာမိတ်အဖြစ်ချီကြီးစွာဆက်ဆံ၍အပြန်အလှန်တန်တဲများထားရှိရမည်။အဲ့ဒီလိုအချက်တွေချုပ်ဆိုပြီးတဲ့အခါမှာတော့တရုတ်မြန်မာစစ်ပွဲကြီးဟာပြီးဆုံးသွားခဲ့ပါတယ်။ကျွန်တော်ဒီနေ့တင်ဆက်ပေးလိုက်တာကတော့တရုတ်တွေအနေနဲ့မြန်မာတွေနဲ့ပတ်သက်ပြီးတော့လှုပ်ဝက်ထားတဲ့သမိုင်းကြောင်းတချို့ပဲဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးလိုက်တဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကို Like and Share လုပ်ပါပြီဖို့တောင်းဆိုချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။